သက်များအားလုံးပဲမင်္ဂလာပါရှင်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်အခုတင်ဆက်ပေးမယ့်သတင်းကြောင်းရာလေးကတော့ NLD အစိုးရလက်ထက်တမရယုံပြောရေးဆိုခွင့်ရှိသူညွှန်ကြားရေးမှူးချုပ်ဟောင်းဦးစောထေဟောင်းဒီနေ့မှကွင်လွန်သွားခဲ့ရတဲ့ဆိုတဲ့သတင်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်NLD အစိုးရလက်ထက်တမရယုံပြောရေးဆိုခွင့်ရှိသူနိုင်ငံတော်တိုင်ပင်ခံယုံညွှန်ကြားရေးမှူးချုပ်အဖြစ်တာဝန်ထမ်းဆောင်ခဲ့သူဦးစောထေဟောင်းနေပြည်တော်ကနေတောင်ဆေးယုံကြီးမှာယနေ့နံနက်ပိုင်းကကွင်လွန်သွားတယ်လို့သိရှိရပါတယ်ဒီမနေ့ပဲနေပြည်တော်မှာဆုံးသွားတာပါ Head attack ဖြစ်ဖို့များပါတယ်အခုနေပြည်တော်ကနေတောင်ဆေးယုံမှာလို့ဦးစောထေနဲ့နှီးဆက်သူတဦးကပြောပါတယ်အသက်49နှစ်အရွယ်ရှိပြီဖြစ်တဲ့ဘုံမူဟောင်းဦးစောထေဟောင်းစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်အစိုးရအရာရှိတာဝန်ကနေအနားယူပြီးနေပြည်တော်မှာဆက်လက်နေထိုင်နေတာဖြစ်ပါတယ်။သူဟာစစ်ကောင်စီထံအလို့ဆက်လုပ်ဖို့ညှင်းဆိုခဲ့တာကြောင့်နေပြည်တော်မှာရှိတဲ့စစ်ကြောရေးရိတ်သားတို့ကထိန်းသိမ်းခံခဲ့ရပြီး2021ခုနှစ်ဇွန်လမှာပြန်လည်လွတ်မြောက်လာခဲ့တာလည်းဖြစ်ပါတယ်။ဦးစောထေဟာစစ်တပ်ကတော့အပတ်စဉ်38ဆင်းဖြစ်ပြီးလက်ရှိစစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်စော်မင်းထွန်းနဲ့စစ်တပ်ကတူအပတ်စဉ်တူတူဖြစ်တယ်လို့လည်းသိရပါတယ်။သူဟာဗိုလ်ချုပ်မူကြီးတန်းရွှေလက်ထံနိုင်ငံတော်ဝန်ကြီးချုပ်ဖြစ်လာသူဗိုလ်ချုပ်ကြီးဆိုဝင်းရဲ့ဝန်ကြီးချုပ်ရုံမှာအစိုးရအရာရှိအဖြစ်ခန့်အပ်ခံခဲ့ရတယ်လို့သူနဲ့နှီးဆက်သူတွေထံမှသိရှိရပါတယ်။ဦးစောထေဟောင်းမြန်မာနိုင်ငံမှာဒီမိုကရေစီပြုပြင်ပြောင်းလဲရေးတွေစတင်ခဲ့တဲ့2010ထွေထွေရွေးကောက်ပွဲပြီးနောက်အရသာအစိုးရတပိုင်းဖြစ်တဲ့သမရဦးသိန်းစိန်အစိုးရလက်ထက်မှာသမရယုံညွှန်ကြားရေးမှူးနဲ့သမရယုံပြောရေးဆိုခွင့်ရှိသူတာဝန်ကိုထမ်းဆောင်ခဲ့တာဖြစ်ပါတယ်။ဦးစောထေဟာ NLD အစိုးရလက်ထက်မှာလည်းနိုင်ငံတော်တိုင်ပင်ခံယုံညွှန်ကြားရေးမှူးချုပ်အဖြစ်ဆက်လက်တာဝန်ထမ်းဆောင်ခဲ့တာဖြစ်ပါတယ်။အစိုးရအဆက်ဆက်နိုင်ငံတော်အဆင့်တာဝန်ရှိသူတွေနဲ့နီးနီးကပ်ကပ်ဆက်ဆံခဲ့ရသူဦးစောထေဟာဒေါအောင်ဆန်းစုကြည်နဲ့လည်းနီးနီးကပ်ကပ်အလုပ်လုပ်ခဲ့ရပြီးဒေါအောင်ဆန်းစုကြည်ကိုမူဝါဒခိုင်မာတဲ့ခေါင်းဆောင်ဖြစ်ကြောင်းနဲ့ပုဂ္ဂိုလ်ရေးယုံကြည်မှုရှိကြောင်းထုတ်ဖော်ပြောဆိုခဲ့တာဖြစ်ပါတယ်။ဦးစောထေဟာ NLD အစိုးရရဲ့ပြောရေးဆိုခွင့်ရရှိသူတဦးအနေနဲ့အစိုးရရဲ့သဘောထားအာမော်တွေကိုလှဆင်ပုံမှန်သတင်းစာရှင်းလင်းပွဲတွေကျင်းပပြီးရှင်းထွက်ပြောဆိုခဲ့သူတဦးဖြစ်သလို NLD အစိုးရရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်နဲ့ရခိုင်ရေးကိစ္စဖြေရှင်းရမှာအစိုးရကိုယ်စားလှယ်အဖြစ်ပါဝင်ဆောင်ရွက်ခဲ့တာကြောင့်ဒေါအောင်ဆန်းစုကြည်ရဲ့ယုံကြည်အားကိုးမှုကိုလည်းရရှိခဲ့တာဖြစ်ပါတယ်။2020ရွေးကောက်ပွဲမတိုင်မီပေါ်ပူလာဂျာနယ်နဲ့မေးမြန်းခန်းတစ်ခုမှာဗိုလ်ချုပ်မူကြီးမင်းအောင်လှိုင်က NLD အစိုးရကခန့်အပ်ထားတဲ့ရွေးကောက်ပွဲကော်မရှင်မှာလုံမားကင်မားတွေရှိရင်အစိုးရကတာဝန်ယူရမယ်ဆိုတဲ့ပြောဆိုချက်ဟာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲတစ်ခုဖြစ်မြောက်ရေးကိုအထောက်အကူမဖြစ်စေဘဲစိုးရိမ်မှုတွေနဲ့မတည်ငြိမ်မှုဖြစ်စေရေးကိုသာအားပေးရာရောက်ကြောင်းဦးစောထေကပြန်လည်တုံ့ပြန်ပြောဆိုခဲ့ပါတယ်။ဒီပြောဆိုချက်တွေကြောင့်ဦးစောထေဟာစစ်တပ်ရဲ့ညွန်ညင်မှုကိုခံခဲ့ရတယ်လို့သူနဲ့နှိဆက်သူတွေကပြောကြားခဲ့ပါတယ်။2020ရွေးကောက်ပွဲအပြီး2021ဇန်နဝါရီလ10ရက်နေ့မှာပြုလုပ်တဲ့ဦးစောထေရဲ့နောက်ဆုံးသတင်းစာရှင်းလင်းပွဲမှာလေရွေးကောက်ပွဲအရှုံးကိုလက်မခံဘဲမဟုတ်မမှန်ဝေဖန်ပြောကြားနေတဲ့အဖွဲ့တွေပုဂ္ဂိုလ်တွေအနေနဲ့ကိုယ်နိုင်ငံရေးကိုပြန်တက်တဲ့နိုင်ငံရေးဆွဲကြိုးချခြင်းဖြစ်လိမ့်မယ်လို့ဦးစောထေကဝေဖန်ပြောဆိုခဲ့ပါသေးတယ်